ဟုတ်ကဲ့အားလုံးပဲမင်္ဂလာပါပြည်ဖူးမိုင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ကအပေါင်းအသင်းကကိုယ့်ရဲ့ဘဝအတွက်ဘယ်လောက်တောင်အရေးပါတယ်လို့ထင်ပါသလဲသူတို့ကြောင့်ပဲကိုယ့်ရဲ့ဘဝကပြောင်းလဲရတာလားကိုကပဲပြောင်းလဲလာတာလားဆိုတာအဲ့မိကုန်းတွေကိုတစ်ခါတည်းရင်တွေးမိမှာပါဒီနေ့မှာတော့ဆရာအောင်သင်ရေးသားထားတဲ့တစ်ပွားသားဆိုတဲ့ဆောင်းပါးလေးကိုပြန်လည်မျှဝေပေးခြင်းပါတယ်ဒီဆောင်းပါးလေးထဲမှာအပေါ်ကမိကုန်းတွေအတွက်အဖြေတချို့ရရနိုင်မယ်လို့လည်းမျှော်လင့်ပါတယ်ဒီဆောင်မလေးကဆရာအောင်သင်ရေးသားထားတဲ့သူ့အတွေ့ကိုအမြင်ဆိုတဲ့စာအုပ်ထဲကနေပြန်လည်မျှဝေထားတာပါဒီစာအုပ်လေးကနိုင်ငံကျော်စာရေးဆရာတွေအတွေ့ခေါ်ပညာရှင်တွေစကားပုံတွေအဲ့ဒီရဲ့စာတွေအပေါ်မှာဆရာကြီးကသူ့ရဲ့အမြင်နဲ့ပေါင်းဆက်ပြီးတော့ပြန်လည်ရေးသားထားတဲ့စာအုပ်လေးပါအရန်ကိုတန်ဖိုးရှိတဲ့စာအုပ်လေးဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေတို့လည်းအားတဲ့ချိန်မှာဖတ်ကြည့်ဖို့ကိုတိုက်တွန်းလိုက်ပါစီဆိုတော့ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြရအောင်ပါတပွားသားတဲ့ Fools of United in the Statist Instruments are the lighter kinds of wood are the most closely glued together သူရဲ့အထိပယ်ကတော့လူပိုက်တို့သည်အချင်းချင်းချစ်ကြွယ်ဝင်ကုန်ကြ၏တပွားသားတို့ကိုကော်နဲ့တွဲလျင်ပို၍မြဲတကယ်သူသည်တဲ့ဒါလေးကိုရေးခဲ့တဲ့သူကဝီလျံရှင်စတုန်းပါဗြိတိရှ်ကဗျာဆရာတယောက်ဆိုလဲမမဟုတ်ပေါ့သူတို့ချင်းချင်းတည်င်းတွေလွေပေါင်ဖက်တွေတမနေနာတမနောဂောနေနာဂောနောဂျိုကုတ်ရှိလားဂျိုထောင်မလားဆိုတဲ့စကားတွေကိုကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်တို့ငငယ်ကလေးကကြားဘူးကြမှာပါတဲ့စိတ်တူဝါနာတူတို့ကအချင်းချင်းရင်းနှီးကျွမ်းဝင်ကြတည်ပါလေမှန်ပါတယ်အထက်ပါစကားလေးကိုပြန်ပြီးတော့တေချာတွေးကြည့်လိုက်တဲ့အခါကျမှသူတော်ကောင်းတွေအချင်းချင်းပေါင်းသင်းရင်းနှီးကြတာထက်ကိုလူမိုက်တွေအချင်းချင်းပေါင်းသင်းမိကြတဲ့အခါပို့ပြီးတော့ရင်းနှီးကျွမ်းဝင်ကြတယ်လို့ထင်နေမိတယ်ဒါနဲ့ပဲဓမ္မပရမလာတဲ့စာလေးတစ်ပိုက်ကိုသွားပြီးတော့တရိယာမိပြန်တယ်အဲ့ဒီစာပိုက်လေးကတမ်းမြာသီတို့ကိုနှလုံးပေါင်းပြီးစားတော့အခါပို့ပြီးမချင်လာတော့လဲလူယုံမာတို့နှစ်ယောက်ပေါင်းမိတော့အခါနိုင်မူပို့၍ယုံမာတော့အမှုတို့ကိုပြုတ်တကြကုန်၏တဲ့လူမိုက်အချင်းချင်းပေါင်းတင်လိုက်လို့ရှိရင်ကော်တွဲသလိုမြဲသွားတတ်တယ်ဆိုတာပို့၍မိုက်မဲသောအမှုတို့ကိုပူပေါင်းလှုပ်ဆောင်ရခြင်းမှာနှစ်သက်ပြောင်းမွေ့ကြတဲ့အတွက်ကြောင့်မို့လို့ဖြစ်တန်ရာရှိတယ်လို့အောင်မြင်မိတယ်။ဒါကတော့ဆရာကြီးဦးအောင်သင်ရဲ့အတွေ့ပေါ့။ဒါနဲ့တက်ဆက်တဲမှာပဲကျွန်တော်လည်းဆက်တွေ့မိတယ်။ဘာကြောင့်မို့လို့ဒီလူမိုက်တွေကပို့ပြီးတော့ရင်းနှီးကြတာလဲပေါ့။ကျွန်တော်တို့လူတွေရဲ့သဘောသဘာဝကအသက်အန္တရာယ်။ဒါမျိုးခက်ခဲတဲ့အခြေအနေတွေ၊အန္တရာယ်ရှိတဲ့အခြေအနေတွေမှာအတူတကွလွတ်မြောက်လာတဲ့သူတွေကပို့ပြီးတော့ရင်းနှီးတတ်ကြပါတယ်။အဲ့ဒါကြောင့်မို့လဲမကောင်းမှုကိုလုပ်တယ်ဆိုကြတဲ့ကဒီအသက်အန္တရာယ်တွေရှိနိုင်တယ်။ကိုယ့်အတွက်အန္တရာယ်ရှိနိုင်တဲ့အခြေအနေမျိုးတွေအများစွာကြုံရနိုင်တယ်။အဲ့အချိန်မှာတယောက်ကိုတယောက်ကူညီကြရင်တယောက်ကိုတယောက်ဖေးမချရင်အဲ့လိုမျိုးရုန်းကန်ကြတဲ့အခါမှာသူတို့ကအချင်းချင်းပို့ပြီးတော့ရင်းနှီးတတ်ကြတာလည်းဖြစ်နိုင်ပါတယ်။နောက်တစ်ချက်ကတော့သူ့ရဲ့မကောင်းကြောင်ကိုကိုဖော်နိုင်တယ်၊ကိုယ့်ရဲ့မကောင်းကြောင်ကိုသူဖော်နိုင်တယ်။အဲ့လိုအခြေအနေမျိုးတွေမှာအချင်းချင်းပို့ပြီးတော့တစ္ဆာရှိပြီးတော့ပို့ပြီးရင်းနှီးသွားတဲ့ကြတာမျိုးတွေလည်းဖြစ်တတ်ပါတယ်။ဒါတော့ကျွန်တော်ရဲ့တကွေးစာအမြင်မှာဆရာကြီးရဲ့စာလေးကိုကျွန်တော်တို့တစ်ချက်လောက်ဆက်ဖတ်လိုက်ရအောင်ပါ။ဆရာကြီးကဆက်ပြီးတော့ပြောထားပါသေးတယ်။ကျွန်တော်တို့ခန့်ငင်ငယ်ကျောင်းသားဘဝကိုပြန်လည်စဉ်းစားကြည့်လိုက်တဲ့အခါမှာကျွန်တော်တို့ကစာတော်တဲ့စာကိုကြိုးစားတဲ့ကျောင်းသားငယ်တွေနဲ့ပဲပူတွဲပေါင်းသင်းနေရတာထက်ခက်ပေပေကျောင်းသားတွေနဲ့ရေကမောကပြောစုပေါင်းသင်းရခြင်းကိုပို့ပြီးတော့နှစ်သက်တက်တယ်လို့ထင်မိတယ်။ဘာလို့လဲဆိုတော့အဲ့လိုဖြစ်လာရခြင်းအကြောင်းကိုပြန်ပြီးတော့သုံးသပ်ကြည့်တဲ့အခါပုရုဇဉ်လူသားတွေရဲ့စိတ်တဘာဝကိုကဒီမကောင်းမှုမှမွေ့လျော်တတ်တာကြောင့်သာဖြစ်တာတကြောင်ခက်ပေပေကျောင်းသားတွေရဲ့လှုပ်ရှားမှုတွေကတာမန်ကျောင်းသားတွေရဲ့ဘဝနဲ့မတူဘဲနဲ့စွန်စားခံတွေအစမ်းတကျယ်တွေပါနေတတ်တာကြောင့်တကြောင်လည်းဖြစ်နိုင်တယ်ပေါ့မိဘတွေရဲ့စုံစုံမမှုကြောင့်တကြောင်ကိုယ့်ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းရဲ့တဘာဝကြောင့်တကြောင်အဲ့လိုပေပေတေတေကျောင်းသားတွေရဲ့ဇယိုက်ကိုမကျင့်သုံးမှုဆိုရင်တောင်မှသူတို့ရဲ့စုံစားကမ်းတွေသူတို့ရဲ့ပေပေတေတေလှုပ်ဆောင်ခြင်းအကြောင်းတွေပြန်ပြောတဲ့အခါနှစ်နှစ်ချာချာကြည့်တော့နားထောင်ချင်းမိခဲ့တာအမှန်ပါတဲ့ဒါကြောင့်လေဗီဇာနဲ့ပတ်ဝန်းကျင်စာအုပ်ကိုရေးသားပြုစုခဲ့တဲ့ဆရာကြီးဦးဝေမောင်ကိုမူလငယ်စဉ်ကကောင်းမွန်လိမ္မာတဲ့ကလေးတယောက်ကမကောင်းတဲ့အပေါင်းအသင်းတွေကြောင့်မို့လို့ပျက်စီးသွားတာတွေလည်းရှိတယ်ဒီတော့ပတ်ဝန်းကျင်ကလည်း
လူတယောက်ရဲ့စိတ်နေစရိုက်ကိုပြောင်းလဲဖန်တီးနိုင်တယ်လို့မပြောနိုင်ဘူးလားလို့ဆရာအောင်သိန်းကမေးကြည့်ဘူးတယ်အဲ့တော့ဆရာကြီးကဘာပြန်ပြောလဲဆိုတော့အဲ့ဒီအပေါင်းသင်းနေကြောင်းမို့လို့ပျက်စီးသွားပါတယ်လို့တော့ပုံတည်ပြန်ပြောနိုင်မှုတဲ့ဥပမာကြုံမိမယ်ဒီမကောင်းတဲ့အပေါင်းသင်းကိုသဘောကျနေတာကသူ့ရဲ့ဗီဇမှာရှိတဲ့မကောင်းတာလေးကိုကြိုက်နေတတ်တဲ့ပင်ကိုတဘာဝလေးပါနေရာကြောင်းမဖြစ်နိုင်ဘူးလားနောက်ဆင့်တက်ပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်အဲ့ဒီမကောင်းတဲ့သူကိုတခြားသူတွေကရောအားလုံးကြိုက်နေကြသလား။သူနဲ့ပေါင်းတဲ့သူတိုင်းရောပျက်စီးသွားသလား။သူ့ကြမှာပျက်စီးသွားတာလား။ဒါတွေကိုလည်းထည့်ပြီးတော့စဉ်းစားကြည့်ရမှာပေါ့။ဘာပဲပြောပြောပေါ့။ပဝင်းချင်းချောင်းကြီးပဲမဟုတ်ဘူး။ဒီဗီဇာတက်တီလေးကလည်းပါလာလို့ပြက်နိုင်တယ်လို့ပဲကျွန်တော်ပြောချင်တယ်လို့ဆရာကြီးကတော့ရိုးရိုးရှင်းရှင်းလေးအဖြေပေးသွားခဲ့တယ်။အဲ့စကားကိုကြားတော့ဆရာကြီးကလည်းသူ့ကိုယ်သူပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အခါဆရာကြီးရဲ့ဗီဇထဲမှာလည်းအဲ့လိုပေတီတီစိတ်သက်ကလေးပါလာတယ်လို့ထင်မိရဲ့အချောင်းကဘာလို့လဲဆိုတော့ပေပေတီတီចောင်းသားរីနဲ့ပေါင်းပြီးတော့ခက်ပေပေတီတီနေပြီးတော့အတော်လေးကြာကြာထိပျက်စီးခဲ့ဘူးလေလို့ဆရာကြီးကဆိုထားပါတယ်သို့တော့လုံလုံကျော်ကျော်ကြီးတော့ဖြစ်မသွားဘူးမိမိကိုမိမိထိန်းသိမ်းတဲ့လောက်ထိန်းသိမ်းနိုင်ခဲ့တယ်ပေါ့အဲ့လိုထိန်းနိုင်ခဲ့ခြင်းကလည်းမကောင်းသောဗီဇရဲ့ဒီဂရီကနည်းသောကြောင့်တစ်ချောင်းစာဖက်ဝါဒနာပါတာကတချောင်းချောင်းဖြစ်တန်ရာရှိတယ်လို့အောက်မိမိတယ်အကယ်၍မကောင်းသောဗီဇာကသာဒီဂရီများနေခဲ့ရင်တော့တစ်ပေါ်သားနဲ့ချက်ကိုကော်တွဲလိုက်တယ်လို့မခွဲနိုင်အောင်ဆွဲသွားခဲ့နေမိနေမယ်လို့ထင်တယ်တဲ့အဲ့လိုအခါကျတော့ဓမ္မပရအစိုးအမိန်ကတတိပေးတယ်လို့ပို၍ရုံမာသောအမှုတွေကိုပြုမိအောင်နေမလားလို့မသိနိုင်တော့ဘူးလို့ဆရာကြီးကတော့တကူတော့သူ့ကိုယ်သူကောက်ချက်ချထားပါတယ်အဲ့ဒီကိုရဲ့မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးတော့ညီတော်အနန္ဒာကလည်းဖျားရှင်ကိုမိကုံလေးတစ်ခုမေးလျှောက်ခဲ့ဘူးတယ်ဘယ်လိုမေးလျှောက်လဲဆိုတော့အပေါင်းအသင်းကောင်းတို့သည်မတ်ဖို့ကိစ္စရဲ့ထောက်ဝက်ကိုပြီးစေနိုင်သည်လို့ထင်ပါတယ်လို့မြတ်စွာဘုရားရှင်ကိုလျှောက်တဲ့အခါမြတ်စွာဘုရားကအနန္ဒာဤသို့မဆိုလင့်အပေါင်းအသင်းကောင်းတို့သည်မတ်ဖို့ကိစ္စကိုအလုံးစုံပြီးစေနိုင်တယ်လို့မိန့်တော်မူခဲ့ပါတယ်အဲ့တော့အပေါင်းအသင်းကောင်းတို့ကမတ်ဖို့ကိစ္စကိုအလုံးစုံပြီးစေနိုင်တယ်လို့ဆိုရင်အပေါင်းအသင်းဆိုးတွေကလည်းအဝီစီးကိစ္စကိုအလုံးစုံပြီးစေနိုင်ကြောင်းအပြေထွက်လာပါတော့တယ်အဲ့စာလေးနဲ့ပဲဆရာကြီးကသူ့ရဲ့ဆောင်းပါးလေးကိုအဆုံးသတ်ထားပါတယ်ဆရာကြီးရဲ့စာလေးအဆုံးသတ်သွားတော့ကျွန်တော်ငယ်ငယ်တုန်းကတွေ့မိတဲ့ဒီယူကြောင်ကြောင်အတွေ့လေးကိုလည်းပြန်ပြီးတော့တရိယာမိပါသေးတယ်အဲ့ဒါကဘာလဲဆိုတော့အပေါင်းအသင်းကောင်းနဲ့အပေါင်းအသင်းဆိုးပါကျွန်တော်တို့ငငယ်တုန်းကပြောလို့ရှိရဲ့စကားတစ်ခုဆုံးမခံရလို့ရှိရဲ့စကားတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့လိမ္မာတဲ့စာကြိုးစားတဲ့ကျောင်းသားကျောင်းသူတွေကိုလူကြီးမိဘတွေကဆုံးမတဲ့အခါဘယ်လိုဆုံးမလဲဆိုတော့စာမကြိုးစားတဲ့သူအစော့တန်တဲ့လူဆိုးတွေနဲ့မပေါင်းသင်းကြနဲ့အဲ့လိုပဲကိုယ့်ရဲ့တာသမီးကစာသိမတော်တာမလိမ္မာတာစာမကြိုးစားကျင်တာဆိုလို့ရှင်ကြရဲ့ဘလို့ပြန်ဆုံးပါလဲဆိုတော့သူတို့ကိုစာတော်တဲ့စာကြိုးစားတဲ့ကလေးတွေနဲ့ပေါင်းပါဒါဆိုရင်စာတော်လာလိမ့်မယ်အဲ့တော်မျိုးပြောချပြန်တယ်အဲ့တော့ကျွန်တော်ကဂျာရီကနေဝင်စဉ်းစားကြည့်တော့ဒီအပြောဆိုရဲ့ဂျာမှာဥပမာထားပါတော့ကိုကစာမတော်ဘူးဆိုလို့ရှင်ကိုကစာတော်တဲ့လူကိုသွားပေါင်းခြင်းတယ်ဒါပေမဲ့စာတော်တဲ့လူကိုသူတို့ဆုံးမထားကြတော့စာမတော်တဲ့လူလည်းမပေါင်းနဲ့အဲ့တော့သူတို့နှစ်ယောက်ကဘလို့သွားဆုံးတွေ့ကြမလဲပေါ့စာမတော်တဲ့လူကြတော့လေစာတော်တဲ့လူနဲ့သွားပေါင်းโอเคအဲ့တော့တွားပေါင်းပြီဆိုကြပါစို့လာပေါင်းလိုက်တယ်ဒါပေမဲ့စာတော်ရဲ့လူကိုဆုံးမထားကြတော့စာမတော်ရဲ့လူနဲ့မပေါင်းနဲ့ပြက်စီးလိမ့်မယ်အဲ့တော့သူတို့နှစ်ယောက်ကဘလို့တွားပြီးတော့ဆုံးမလဲဒါဆိုရင်လူကြီးတွေကစကားကိုအမျိုးမျိုးပြောနေတာလားပေါ့ဟိုဘက်ကကြောဟိုလိုပြောတယ်ဒီဘက်ကကြောဒီလိုပြောတယ်ဆိုပြီးတော့အဲ့လိုမျိုးတွေးမိရဲ့ဒါကတော့ကလေးအတွေးလေးပါအာနောက်ပိုင်းမှနားလည်လာတာကကျွန်တော်တို့ကဘသူ့ကိုမှလိုက်ပြီးတော့တကယ်တော့ပေါင်းတင်စရာမလိုဘူးမိတ်ဆွေကောင်းကိုလည်းလိုက်ပေါင်းတင်နေစရာမလိုသလိုမိတ်ဆွေဆိုးကိုလည်းလိုက်ပေါင်းတင်းစရာမလိုပါဘူးမိတ်ဆွေကောင်းနဲ့မိတ်ဆွေဆိုးဆိုတာဘယ်လိုကွာခြားသွားလဲဆိုတော့ကိုယ့်ရဲ့လုပ်ရအပေါ်မှာပဲကွာခြားသွားတာပါဆိုလိုတာကကျွန်တော်တို့ကဘီယာဆိုင်သွားလို့ရှိရင်ဘီယာတောက်တဲ့တိုင်ငယ်ချင်းရမှာပဲဘောလုံးကွင်းကိုသွားလို့ရှိရင်ဘောလုံးကန်တဲ့မိတ်ဆွေရမှာပဲဘုန်းကြီးကျောင်းကိုသွားလို့ရှိရင်ဥပုသ်ဆောင်တဲ့မိတ်ဆွေရမှာပဲစာကြည့်တိုက်ကိုသွားလို့ရှိရင်တော့စာဖတ်တဲ့မိတ်ဆွေရမှာပါပဲကျွန်တော်ကဘောလုံးကွင်းကိုသွားပြီးတော့စာဖတ်တဲ့မိတ်ဆွေရှာလို့မရတယ်လို့ဥပုသ်ဆောင်တဲ့မိတ်ဆွေလည်းရှာလို့ရမှာမဟုတ်ပါဘူး။ဒါကြောင့်
အပေါင်းအသင်းဆိုတာကကိုယ့်ရဲ့ဝါသနာကိုယ့်ရဲ့ဗီဇကနေပဲအပေါင်းအသင်းဆိုတာဖြစ်လာတာပါသူလိုဖြစ်ချင်လို့ဆိုပြီးတော့သူ့ကိုသွားပေါင်းလဲဗီဇမတူလို့ရှင်ပေါင်းသင်းလို့မရနိုင်ပါဘူးလူဆိုတာတူရတူရစုမိကြတာပါအလွယ်လေးဥပမာပေးရမယ်ဆိုလို့ရှင်စာဖက်ဝါသနာမပါတဲ့တငယ်ချင်းကိုစွတ်အတင်းစာဖက်ခိုင်းလို့မရပါဘူးသူကလည်းကိုနဲ့ပေါင်းသင်းနေလို့စာဖက်ဝါသနာပါလာမှာမဟုတ်ပါဘူးတကယ်လို့တင်ကသာစာဖက်ဝါသနာပါတဲ့သူတွေနဲ့မိတ်ဆွေဖြစ်ချင်းနဲ့တွေ့ဆုံချင်တယ်ဆိုလို့ရှင်တော့လိုက်ပြီးတော့မှကိုယ့်ရဲ့တငယ်ချင်းတွေကိုစာဖက်ဝါသနာပါဖို့လှုပ်ခိုင်းရတာထက်စာကြီးတိုက်ကိုသွားပြီးတော့မှစာဖက်နေတဲ့မိတ်ဆွေတွေနဲ့မိတ်ဆွေဖွဲ့လိုက်တာကပို့ပြီးတော့မှဝါသနာချင်းကန့်ရည်လို့ရပါလိမ့်မယ်ဥပမာဆိုလို့ရှင်ကျွန်တော် channel ကိုအမြင်နားထောင်နေတဲ့မိတ်ဆွေတွေကလည်းစာပေဝါသနာပါကြလို့သာဒီ channel မှာလာပြီးတော့ဆုံတွေ့ကြတာပါတကယ်တော့audio channel တွေဆိုတာလူစိတ်ဝင်စားမှုအရင်နေပါတယ်အဲ့ဒီနေပါတဲ့အထဲမှာမှကျွန်တော်တို့ဒီမှာလာဆုံတွေ့ကြတယ်လို့မျိုးပေါ့ဒီသဘောပါပဲကိုကဘောလုံးကန္တာဝါသနာပါလားဘောလုံးကွင်းကိုတွားလိုက်ပါဘောလုံးစိတ်ဝင်စားတဲ့မိတ်ဆွေတွေတူပွားလာပါလိမ့်မယ်စာတော်တဲ့လူနဲ့ခင်မှစာတော်လာတာမဟုတ်ပါဘူးစာတော်ခြင်းရင်ကိုယ်တိုင်ကြိုးစားလိုက်ပါစာကြိုးစားသူချင်းဆုံတွေ့ကြပါလိမ့်မယ်အတောက်စားဝါသနာပါရင်အတောက်စားဝါသနာပါတဲ့လူနဲ့ဆုံတွေ့ပါလိမ့်မယ်ဒါကတော့ဆရာကြီးအပေါ်မှာပြောတဲ့တူရာဆုံးတွေ့မိတဲ့အဆင့်လေးပါနောက်တစ်ဆင့်ကောင်းမှုတွေမကောင်းမှုတွေလောက်တာကြတော့ကျွန်တော်တို့ရဲ့ရင်းနေမှုနဲ့ပို့ပြီးတော့ဆိုင်သွားပါတယ်ဘာလို့လဲဆိုတော့လူတွေကခင်မဲသွားလို့ရှိရင် activity တွေအတူတူလုပ်တတ်ကြပါတယ်ဥပမာဘောလုံးကန်တဲ့လူနဲ့ခင်မဲသွားလို့ရှိရင်သူတို့အပတ်တိုင်းချင်းပြီးတော့ဘောလုံးကန်ကြလိမ့်မယ်အရက်တောက်တဲ့လူနဲ့ခင်မဲသွားလို့ရှိရင်တော့သူတို့တွေ weekend တိုင်းချင်းပြီးတော့အရက်တောက်ကြလိမ့်မယ်ဒီလိုပါပဲတရားစခန်းဝင်တက်တဲ့လူတွေနဲ့တွေ့လို့ရှိရင်တော့တရားစခန်းနေရှိတဲ့ဟာတွေကိုလိုက်ရှာပြီးတော့သူတို့တွေတရားစခန်းတူဝင်ဖြစ်ကြပါလိမ့်မယ်။ဆိုတော့ကောင်းတာဆိုလို့ရှိရင်လည်းကောင်းတဲ့ activity တွေကိုအတူတကွာလုပ်ကြရင်ပိုရင်းနေလာကြတယ်။မကောင်းတာဆိုလို့ရှိရင်လည်းဒီမကောင်းတဲ့ activity ကိုလုပ်ကြရင်လည်းပိုပြီးတော့ရင်းနေလာကြတယ်။ဒါပေမဲ့တစ်ခုရှိတာကကောင်းတဲ့ activity ကိုအတူတကွာလုပ်ကြပြီးတော့ရင်းနေကြတာထက်မကောင်းတဲ့ activity တွေကိုအတူတကွာလုပ်ကြပြီးတော့ရင်းနေကြတာကပိုပြီးတော့ရင်းနေသွားကြတယ်။ဘာလို့လဲဆိုတော့အခက်ခဲတွေစွန့်စားခန်းတွေကိုအတူတကွရင်ဆိုင်ချရလို့ပါပဲအဲ့ဒါကြောင့်လည်းမကောင်းမှုကပိုကြီးသွားတယ်ထင်ပါတယ်ဒီတော့အချုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကမိတ်ဆွေကောင်းတွေချောင်းမှုတို့ကောင်းမှုရတယ်ဆိုပြီးတော့မိတ်ဆွေကောင်းတွေကိုကြီးပဲလိုက်ရှာပေါင်းနေလဲကိုကိုတိုင်းကဘာမှမလုပ်ချင်းဘာမှမဖြစ်ဘူးဆိုတဲ့အချက်ရဲ့မိတ်ဆွေကောင်းတွေဆိုတာရှာပေါင်းစရာမလိုဘူးမိမိလုပ်တဲ့လုပ်ရပေါ်မှာမူတည်ပြီးတော့မှကိုယ်အလုံးနဲ့တက်ဆိုင်တဲ့မိတ်ဆွေအပေါင်းအသင်းတွေရလာမှာပဲကိုကကောင်းတာလုပ်လို့ရှိရင်ကောင်းတဲ့မိတ်ဆွေတွေနဲ့ဆုံတွေ့မယ်ကိုကမကောင်းတာတွေလုပ်လို့ရှိရင်တော့မကောင်းတဲ့မိတ်ဆွေတွေနဲ့ဆုံတွေ့မယ်အဲ့ဒီအချက်ရဲ့ကိုဟိုမှတ်သားလိုက်ရတယ်ပေါ့ဆိုတော့မိတ်ဆွေတို့ကလည်းခဏလေးပြန်ပြီးတော့စဉ်းစားကြည့်ပါငါမှဘလို့မိတ်ဆွေမျိုးတွေများတယ်လေအဲ့ဒီမိတ်ဆွေတွေနဲ့ငါဘလို့ခင်မင်ခဲ့ရတယ်ဒါလေးကိုတွေ့ကြည့်လိုက်လို့ရှိရင်ငါဘာတွေလုပ်နေလဲဆိုတာကိုသတိထားမိလာမှာပါဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီနေရာလေးမှာပဲနားပြရစီဒီဗီဒီယိုလေးကနေအကျိုးတစုံတရာအတွေးအမြင်တချို့ရကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်အားလုံးပဲပို၍လှတော်မင်းဖြံများကိုပိုင်ဆိုင်နိုင်ကြပါစီ